ကင်မရွန်နိုင်ငံအနောက်ပိုင်းဘာဖူဆန်မှာဖြစ်ပွားခဲ့တဲ့မြေပြိုမှုကနေအလောင်း38လောင်းထပ်မနည်းကိုပြန်လည်ရရှိခဲ့တယ်လို့အစိုးရမီဒီယာ CRTV ကအော်တိုဘာလ29ရက်နေ့မှာပြောကြားခဲ့ပါတယ်။အော်တိုဘာလ28ရက်နေ့ကမိုးသီးထန်စွာရွာသွန်းခဲ့တာကြောင့်တောင်ကုန်းတစ်ခုပြိုကျမှုဖြစ်ပွားခဲ့တာဖြစ်ပြီးနေဒရာဇင်နီးပါးပျက်စီးသွားခဲ့တယ်လို့ဆိုပါတယ်။မြေပြိုမှုဟာဒေသစံတော်ချိန်ည10နာရီဝန်းကျင်မှာဖြစ်ပွားခဲ့ပြီးအဲ့ဒီအချိန်ဟာလူအများစုနေမှာရှိနေချိန်ဖြစ်တယ်လို့ဆိုပါတယ်။ကယ်ဆေးအဖွဲ့တွေဟာအော်တိုဘာလ29ရက်နေ့မှာမြေပြိုမှုဖြစ်ပွားရာနေရာကိုရောက်ရှိနေခဲ့ကြပြီးအသက်ရှင်သူတွေကိုရှာဖွေဖို့တူးဖော်နေကြတယ်လို့ဆိုပါတယ်။ဗဟိုနဲ့ဒေသနာရာဖွံ့ဖြိုးရေးဝန်ကြီးဂျော့အယ်လန်ဂါအိုဘန်ကတော့အခင်းဖြစ်ရာနေရာကိုတွားရောက်ခဲ့ပြီးဒေသခံအတိုင်းအဝိုင်းကိုကူညီဖို့အစိုးရကဒေါ်လာ4သိန်း CFA franc ငွေ25သန်းပေးအပ်တယ်လို့ပြောကြားခဲ့ပါတယ်။ကျွန်တော်တို့အစိုးရဟာဘာဖူဆန်နဲ့တစည်းတလုံးနဲ့ရှိနေပါတယ်။ဒီနေရာမှာအရာရာဆုံးရှုံးခဲ့သူတွေကိုအစိုးရကမဆိုင်မတွကူညီခဲ့တာဟာအသုံးဝင်နေထင်ပါတယ်။သူတို့အနေနဲ့ဘဝကိုအသစ်ပြန်စားဖို့တာမကလက်ရှိအနေအထားကိုဖြေရှင်းရမှာလဲအခုလိုအကူအညီမျိုးဟာအသုံးချမှာပါလို့ဘဟုနဲ့ဒေသန္တရဖွံ့ဖြိုးရေးဝန်ကြီးဂျော့အယ်လန်ဂါအိုဘန်ကပြောကြားခဲ့ပါတယ်။